ရခိုင်သူရခိုင်သားအပေါင်းအားလုံးသာလီစွာပါရခိုင်ဘာသာရေဒီယိုအစီအစဉ်ကနေကြိုဆိုပါရယ်ဒီနေ့အစီအစဉ်မှာအစီအစဉ်မို့အပြိုက်ကျွန်တော်မျိုးထွန်းကဆရောလာဖို့ဖိုက်ပရိကတတောင်းတိကိုကျွန်တော်နဲ့အတူမဆောရှောင်မေကတံပရာပီလာဖို့ဖိုက်ပါရယ်ဒီနေ့ထော်လောင်ဖို့တတော်တီကတော့ခါရသေတော်မူနေရှင်ခါလီနေခါသောစခန့်ကိုရခိုင်တဲ့တော်ကဝန်လောက်တိုက်ခိုက်ခါပါရယ်ပုံနာကျဲမှုနေကလေသမားတိကိုစိုက်ကောက်စီတဲကလေကိုမလာဖို့စနေနဲ့ခင်ခေါမှုတီရှိနေပြီကေမုံတိုက်ကောက်ရီထီမော့ပါလာရီမွန်စနော်နေရောက်ကိုရခိုင်ကျော်တော်သားတိကကေစီလိုက်ပါရီရခိုင်ပြည်မှာကုန်းလဲရီလဲတူကိုပိတ်ထားရတော့အကူညီလူအဲသူဒီဘကိုအကူညီတီရောက်ဖို့အဟန်တာဖိုက်စီပြီလို့ UN OSHA ကသတင်းထုတ်ပြန်လိုက်တဲ့သတင်းအပောင်းဝတရမောအထောက်ထားမီဘင်္ဂလားဖာကဝန်လာသူလေးယောက်ကိုဘူးတိတော်စိုက်စီရီဂိမ်းမှာဖဲမင်းခါရီသတင်းနဲ့ရခိုင်ဝါရောနိုင်ငံရေးသမားကြီးဦးကျော်တဲ့ခေါ်ဦးပို့ကျော်တဲ့ကွေလန်လာရီတော့ရခိုင်မျိုးသားပါတီ ANP ကဝင်းနေကောက်တဝင်းလို့ပြည်ပခါရီသတင်းဒီကိုထုံတော့ပြလာဖို့ဖိုက်ပါရင်ရောနောက်ပိုက်မှာတော့ခါရခိုင်ပြည်မှာစိုက်ကောက်စီတဲကအပိုင်မေပီသူတီကိုဖန်စီပီကေငွေကေတောက်ခဲမူတီလုံးနီစောနဲ့ပဲတဲလို့စားသွေမိမဲထဆောတီကိုထုံတော့ပြလာဖို့ဖိုက်ပါရင်အခုရှင်ကစားပီကေရသေးတော်မူနေရှင်ခါလီရောကနေခါဆောင်စခန့်ကိုရခိုင်တဲတော်ကဝါရောင်တိုက်ခိုက်ခါရီသတင်းကိုကိုမျိုးထွန်းကစားပြေတော်ပြပြလာဖို့ဖိုက်ပါရင်အကျွမ်းကဆော့ချော်မီဖိုက်ပါရင်ရသေတော်မုံနေတောက်ပါရှင်ခါလီရဝနာကနေခါဆုံစခန့်ကိုရခိုင်တက်တော်ကအော်တိုဘာလ20ခရနေ့ညစာပိုင်းမှာဝန်ရောက်တိုက်ခိုက်ခရလို့သိရပါတယ်အော်တိုဘာလ20ခရနေ့ညစာဖလေနာရီကျော်လောက်မှာရှင်ခါလီစခန့်ကစိုက်ကောက်စီတက်ဖွင့်ဝန်တရှုစခန့်အောက်မှာဟင်းတွေရီမော့ကိုရီရှုဖို့ဆောင်ရခါရခိုင်တက်တော်ကပိုက်ခိုက်ခဆော်ဖရိုက်ပရိတ်ကြီးမင်းနိုင်အနေငယ်ကအပရန်လှန်ပိုက်ခိုက်မှုတိဖိုက်ပွားခရလို့ဒေသခံတိကပြောပါတယ်ရန်ပိုက်ခိုက်မှုအတော့မှာတီဆုံဒန်ရာရာမှုတိကိုတော့ခါမသိရသိလို့ဒေသခံတယောက်ကပြောပါတယ်ရပိုက်ပိုက်ခိုက်မှုတိဖိုက်ပွားပြီးတွေနောက်မှာရသေတော်ခရစ်ဆိုင်တဲရန်ဖုန်ခုကရှင်ခါလီနန်ကိုတန်ကရွာနောက်ဖက်မှာဟင်းတွေတောက်တန်းတိကိုလာနောက်ရီတီနန်မနေ့20လောက်ပိုက်ခိုက်ခရီလို့လေဒေသခံတိကပြောပါရယ်ရှင်ခါလီရွာနမှာလွန်ခရီအော်ဂေါလာ13ရွာနေကလေးစိုက်ကောက်စီတဲနဲ့ရခိုက်တဲတော်တို့တိုက်ပွေဖိုက်ပေါ်ခရီတော့စိုက်ကောက်စီတဲသား30လောက်သီဆုံခရီလို့သိရပါရယ်ရခိုင်ပြည်မှာစိုက်ကောက်စီတဲကကုန်းလဲရီလဲတီကိုပိတ်ဆို့ထားရတော့အကူညင်တီလူအဲနီသူတီဘကိုလူသားရှောင်းစာနာမုံးဆိုင်ရာအကူညင်တီရောက်ဖို့အဟန်တာဖရိုက်စီရီလိုအော်တိုဘာလ20ခေါင်းဝါနေမှာကုလသမဂ္ဂလူသားရှောင်းစာနာမုံးဆိုင်ရာပေါက်ဆင်းညီနိုင်ရုံ UN OSHA ကသတင်းထုတ်ပြန်ထားပါတယ်ရခိုင်ပြည်ကဘူးတိတော်မောင်တော်ကြောက်တော်နဲ့မောဘရအပါဝံပလာဝမြို့နေရောမှာတိုက်ပွေတီဖိုင်းနေရတော့အရဲသတိထိခိုက်သည်ဆုံးမှုတီရှိနေပြီးကနေရဲဆွဲခေါ်မှုတီလေးရှိနေပြီလေဆိုပါရယ်အလာတူစိုက်တွေနဲ့တခါမှုနေတီကိုစားတွေထားရဲ့ဒီကလည်းဒီနဲ့ရီကောင်းလာလာမှုတီကိုကဲသဲထားရတော့အကူညီတီလူအဲနေသူဒီဘကိုလူသားရှောင်းစာနာမွန်အကူညီတီရောက်ဖို့တော့အဟန်တာဖရိုက်စီရီပိုင်စိုက်တွေပေါတော့ရီကောင်းလိုက်ကိုလေအော်တိုဘာလစီကွာနေကပုံပိတ်ဆို့ထားရလို့ရုံထုတ်ပြန်ရှာမှာဖော်ပြထားပါရယ်အော်တိုဘာလစီခနိုင်ရနေအထိကုလသမဂ္ဂကနောက်ဆုံးရရှိထားရစရောရာမြန်မာတနိုင်ငံလုံးမှာအုံအိမ်ဆွဲခေါ်ထောပြီးသူတိုက်တပ်သမား၄သန်းနေပါရှိပြီးကရောအထိကလူဦးရေတသန်းကျော်ကတော့ခါ2020ခုနှစ်ဖေဖော်ဝါရီလကစိုက်ကောက်စီအာနာသိမ့်ပြီးနောက်နေဝဲဆွဲခေါ်သူတီးဖိုက်ပြီးကလူဦးရေ၃သိန်းကျော်ကတော့ခါရောမတိုက်ခွန်ကပေါ်ပတိပခါတီကောက်နေဝဲဆွဲခေါ်သူတီးဖိုက်တယ်လို့ဆိုပါရယ်ရောပါနေဝဲဆွဲခေါ်ထောပြီးသူတီးထေကအများစုမှာရခိုင်ပြည်မှာဖိုက်တယ်လို့လေရောထုတ်ပြန်ရှာမှာဖော်ပြထားပါရယ်အခုရပါရတော်ဘင်္ဂလားပန်လေအော်မာဖိုက်ပွားခါရီစီတရန်မုံတိုက်ကောင်ရီထိမမြော့ပါလာရီစိုက်တွေမုံနေကမူဆလာငါဖန်သမားနှစ်ယောက်ကိုရခိုင်ကျေရွာသတိကစေယူကေစေခါရီလို့သိရပါတယ်ပန်လေထိမမြော့ပါလာရီမူဆလာငါဖန်သမားနှစ်ယောက်ကတော့ခါစိုက်တွေမုံနေအုံတော်ရှိကေစေရဲစခန်းကဥမာမောက်ရစီနန်ဘောဒူဘကေစေရဲစခန်းကဇာလာမဲရိုဖိုက်ကဲပရိကီသူတို့နှစ်ယောက်မှာအော်တိုဘာလ20လရနေကစိုက်တွေမုံနေပန်လန်ဘွန်ရွာနောက်ဖက်ကပန်လေဘွန်မှာငါဖန်ပိုက်ဖွာဖို့လတ်စော်မှာမုံတိုက်မိတ်လို့မြို့ပါလတ်စော်ဖိုက်ပါတယ်သူတို့နှစ်ယောက်ထဲကဥမာမဲရစင်ကိုရသေတော်မို့နေဒုံပိုက်ရွာနာကပွန်လေဘရာမာရာသတိကကေစေခါပရိကီနောက်တယောက်ဖိုက်တေဇာလာမဲကိုလေအောင်းတောင်ရာသတိကပွန်လေမာမြော့ပြော်နီစွာကကေစေခါစွာဖိုက်တေလို့သိရပါတယ်အခုအခါဥမာမဲရစင်မှာအုံတော်ရှိစခန့်ကိုပြန်ရောက်နေပြဖိုက်ပရိကီဇာလာမဲကိုလေပြန်ပို့ဖို့တော့စီစိုင်နေရလို့အောင်းတောင်ရာသတိကပြောပါတယ်ရခိုင်ပြည်ပုံနာကျဲမြို့နေအခရီဆိုင်အမဲငါရငါစီစိုက်ကောက်စီတေရောနာကစဘာစိုက်ပြိုးထရီလီတီကိုနောက်ထဲမလာခဲ့ဖို့လေသမားတီကိုစိုက်ကောက်စီတေကသနေနဲ့ပြပယ်ခင်ခေါင်းနေလို့သိရပါတယ်အော်တိုဘာလ25ရက်နေ့ကပုံနာကျဲမြို့ရထဘူတာနာကစဘာစိုက်ပျိုးထရီလီတီကိုလာကိခီဝေလီသမားတီကိုငါရငါစီတေရောကစိုက်ကောက်စီတေသာတီတနေနဲ့ခါကိုထောက်ပြဲနောက်ထဲလီကိုမလာဖို့ခင်ခေါခါဆော်ဖိုက်တီလို့ခင်ခေါခင်ခါရရီလီသမားတီယောက်ကပြောပါတယ်အယောရာတီကလေးလီကိုလာကိခီဝေလီသမားတီကိုလေရောတေရောကအလာတူခင်ခေါမှုတီရှိခါရီလို့ဆိုပါတယ်
ရခိုင်လီသမတိမှာကုံစင်းနုံမော်တာဆိုတီအပါဝံဘဲရှိငွေမရာရီအထီကအကုံကြားခဲပြဲစိုက်ပုထရီစပါတီကိုလာကေဖို့မရာရီအတော်ပြာစီဆုံရှုံမှုတီရှိနေရလို့သိရပါတယ်ပုံနာကျဲမှုနေမှာစိုက်ရွေခွေနေဒီကောင်မစိုက်ပုနိုင်ခါရီလီဒီအများအပြားရှိပြီးကစိုက်ပုထရီလီဒီကိုလေစိုက်ကောက်စီတဲကမလာရမလာရတာမိုက်ထရီတော်နိုင်ငယ်ကောက်စီဝန်တော်အင်းနှုံစင်နဲ့ပင်နေကောက်စီဥက္ကဋ္ဌဒေါက်တာအောက်ကျော်မော်လိုဝါရောက်ဖေရှင်ပြည်စီရှင်ရီလိုလေးရောလီသမားဒီကပြောပါရယ်ဘူးစီတော်မို့နေမှာဘင်္ဂလားဒေ့ရှ်နိုင်ငံကအထောက်အထားမေဝန်လာရီအမျိုးသား၂ယောက်နဲ့အမျိုးသမီး၂ယောက်ကိုလုံခြုံရေးတပ်ဖွဲ့ဝန်တိကအော်တိုဘာလ24ရက်နေ့ညစာပိုင်းမှာဖန်စီရိုင်းမီရီလိုသိရပါရယ်ရပိုင်ဖန်စီခန္ဓာရီသူဒီကတော့ကဘင်္ဂလားဒေ့ရှ်နိုင်ငံတိုက်ကနာမို့နေရခိုင်ပြည်မှာစိုက်ကောက်စီတက်ကအပိုင်မေပြည်သူတိကိုဥပဒေမေဖက်စီနေပြည်ကအော်တိုဘာလ9ရက်ကနေ15ရက်နေ့အတွင်းရန်ပင်မြို့နယ်မှာဒေသခံ16ယောက်အထိဖက်စီခံထားရပြည်ကအပိုင်မေဖက်စီထားသူတိကိုစိုက်ကောက်စီတက်ကရခိုင်တက်တော်တက်ဖွဲ့ဝန်တိလို့ဆွဲဆွဲပြန်ငွေချက်ဆိုင်သိန်းကနေသိန်း20အထိတောက်ခံမှုတိဟိနေပါတယ်အခုပိုင်ဒေသခံတိကိုအပိုင်မဟင်းအပိုင်ထားပြန်ဖက်စီပြည်ကငွေခရစ်တောက်ခံနေစွာတိကမလုံဆောင်တဲ့အလုပ်ဖိုက်တယ်လို့ရန်ပင်ဒေသခံတယောက်ကအခုပိုင်ပြောပါတယ်ဖန်နေဆိုလို့ရှိရင်လေဟိုခန့်ဖို့ဖန်လို့ရှိရင်လေသူတို့မဟုတ်ဘူးဆိုရင်သူတို့ကရိုးရိုးတန်းတန်းဒီလိုတိုင်းပဲပြန်ပြီးတော့ဆွတ်လင်းတာပေါ့နော်ဟိုပိုက်ဆံငွေကြီးတောင်းတယ်တို့ငွေကြီးပေးမှပြန်လွှတ်မယ်ဆိုပုံစံမျိုးကတော့ဒါကတော့မဖြစ်သင့်တဲ့အလုပ်ပေါ့နော်ရပိုက်ဒေသခံတစ်ကိုအပရိုက်မေးဖက်စီပရိကေငွေကြီးတောက်ခံနေရတော့ငွေကြေးမတက်နိုင်တဲ့မိသားစုတိမှာအခါခဲဖိုက်နိုင်ခဲ့တယ်လို့ဆိုပါတယ်။တချို့ငွေကြေးတက်နိုင်သူတိဘကကျင်းငွေဆိုင်သိန်းကနေသိန်း20တိတောက်ခံပြန်ပန်လွှဲပိစာတိလဲဟင်းတွေလို့ဒေသခံတိကပြောပါတယ်။အခုပိုင်အပိုင်းမင်းတွေသူတိကိုဖန့်ပြန်ငွေကြေးတောက်ခံနေစွာကပန်ပွေးစစ်ပြန်ငွေထိုင်နေစွာဖိုက်တယ်လို့ရခိုင်ဝါရနိုင်ငံရေးသမားတယောက်ဖိုက်သူဦးဦးဖေးသန့်ကအခုပိုင်ပြောပါတယ်။သူရဲ့ရွေးချက်ကအထင်အမြင်ပေါ့သူတို့စိတ်ထင်ရတွေအကုန်လုံးရှောက်ဖားလိုက်တယ်အဲပြီးမှဟိုငွေကြီးတွေပြီးပြီးတော့ဆိုင်နဲ့လုံးဝမပတ်သက်တဲ့သူကိုပြန်လွှတ်တယ်ပေါ့အဲဒါပိုက်ဆံရှာတာနဲ့ဒီစားပေါ့နော်သူတို့ဘာပြောပြောဒါပြည်သူတွေကိုပြန်မဲကျမရှိတယ်လို့ဖြစ်မှာပေါ့နော်သူတို့လူဆောင်ချက်ကရခိုင်ပြည်မှာစိုက်ကောက်စီတက်ကအရဲသားပြည်သူတရားငါစီလောက်ကိုရခိုင်တက်တော်နဲ့ဆားဆက်တယ်လို့ဆွဲဆွဲပြန်ဖန်စီထားပြီးကတချို့ကိုလေနိုင်ငံတော်အကြံဉာဏ်ပြစေမှုနဲ့ဒရာဆွေဆူထရီပိုင်တချို့ကိုလေမတရားအသံဆောက်သွေးမှုပုံမှန်တိနဲ့ဒရာဆွေဆူထရီတော့အမှုရောင်ဆိုင်နေကြရတယ်လို့သိဟင်ရပါကောက်တံပြန်ယံအင်းနေရခိုင်ဘာသာရေဒီယိုစီစဲကိုအေမာရဲနာလိုက်ပါတယ်